မင်္ဂလာပါရှင် AR ရဲ့တန်လျင်စီစဉ်ကနေကြိုဆိုပါရစေ။ခုနားဆင်ရမှာကတော့ပြည်သူစစ်သားရင်သွင်းစကားအစီအစဉ်ဖြစ်ပါတယ်။ကျမကတော့ခွန်ညူပါ။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံရေးအတိုင်းဝိုင်းကြားလှုပ်ခတ်သွားခဲ့တဲ့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာချင်ကန်ရဲ့မြန်မာပြည်ခီးစဉ်ပေါ်စီရီယံဘူကြီးထက်မြက်ရဲ့အမြင်နဲ့သုံးသပ်ချက်တွေကိုအတူနားဆင်ကြရအောင်ပါ။ဟုတ်ကဲ့မင်္ဂလာပါကိုထက်မြက်ရှင်။မင်္ဂလာပါမခွန်ညူ။ဒီပြီးခဲ့တဲ့မေလ2ရက်ဒီတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာချင်ကန်ရဲ့ပေါ့เนาะမြန်မာပြည်ခီးစဉ်နဲ့ပတ်သက်လို့ဒါမြန်မာနိုင်ငံရေးအတိုင်းဝိုင်းကြားမှာအတော်လေးလှုပ်ခတ်သွားခဲ့တယ်ပေါ့เนาะအဲ့ဒီခီးစဉ်မှာဒီမစ္စတာချင်ကန်အနေနဲ့လက်ရှိအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပြင်ဆင်အာဏာရှင်ဟောင်းဦးတန်းရွှေကိုပါတွေ့ဆုံခဲ့တယ်ပေါ့เนาะဒီအပေါ်မှာသုံးသက်ချက်တွေကလည်းဒါအမျိုးမျိုးပေါ့เนาะဆိုတော့စစ်တပ်ထဲမှာ15နှစ်လောက်ဒါတာဝန်ထမ်းဆောင်ခဲ့တဲ့တမတော်သားဟောင်းတူဖြစ်ခဲ့ဘူးတဲ့ကိုထက်မြက်အနေနဲ့ရောဒီမစ္စတာချင်ကန်ရဲ့ခီးစဉ်နဲ့ပတ်သက်လို့ဘယ်လိုမြင်ပါသလဲရှင်အဟုတ်ကဲ့ပါမခွန်ညိုရေမေလ2ရက်နေ့ကဒါတရုတ်နိုင်ငံသားရဲ့ဝင်ကြီးမစ္စတာချင်ကန်ရဲ့မြန်မာနိုင်ငံခီးစဉ်ကတော်တော်လေးလူပြောများခဲ့ပါတယ်ဗျဒါပြင်အာနာရှင်ဟောင်းတန်းရွှေနဲ့တွေ့ဆုံခဲ့တာဟာလူစိတ်ဝင်စားဆုံးအချက်တစ်ချက်လည်းဖြစ်ခဲ့တယ်ဒီတွေ့ဆုံမှုကိုကြည့်ကြအဖြစ်လဲဒါအာနာရှင်ဟောင်းတန်းရွှေဟာအခုချိန်အထိအဓိကအရေးကြီးပုဂ္ဂိုလ်တဦးဖြစ်ရှိနေတုံးပဲလို့သုံးသပ်လို့ရပါတယ်တရုတ်ဟာဒီခီးစဉ်မတိုင်မီရှေ့ပိုင်းတွေမှာလဲဒီခီးစဉ်အတွက်အများကြီးပြင်ဆင်ထားခဲ့တယ်ဒါကိုအာရှရေးရာတရုတ်အထူးတန်မစ္စတာတိတ်ရှိကျွန်းရဲ့ခီးစဉ်မှာလဲမင်းအွန်လိုင်းနဲ့လာတွေ့ခဲ့သလိုဒါမြောက်ပိုင်းအဖွဲ့အစည်းနဲ့လည်းတွေ့ဆုံပြီးတော့ဒါစစ်ကောင်စီကိုမတိုက်ခိုက်ဖို့စစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးဖို့တောင်းဆိုခဲ့တာတွေလည်းရှိတယ်2023ဧပြီလမှာလဲဒါယူနန်ပြည်နယ်ပါတီအတွင်းမှဖြစ်သူမစ္စတာဝန်နေရဲ့မြန်မာခီးစဉ်မှာယူနန်အစိုးရနဲ့မြန်မာအစိုးရကြားဒါစီးပွားရေးပူးပေါင်းဆောင်ရွက်ရန်သဘောတူညီချက်ရေးထိုးခဲ့တာလည်းရှိခဲ့တယ်။နောက်ပြီးတော့ဒါတရုတ်ကွန်မြူနတီပါတီနိုင်ငံတကာဆက်ဆံရေးဌာနကြီးအာရှဖြူညွှန်ကြားမှုချုပ်မစ္စတာဖုန်ရှူပင်ရဲ့ဒါခီးစဉ်ရှိခဲ့တယ်။ဒီခီးစဉ်မှာလည်းအာနာရှောင်းစစ်ဗိုလ်ချုပ်ဟောင်းနေဖြစ်တဲ့တန်းရွှေတို့တင်းစိန်တို့နဲ့တွေ့ဆုံခဲ့တယ်လို့လည်းသိရတယ်။မြန်မာရေးကိုနိုင်ငံရေးအရာအဖြေရှာဖို့ပြောဆိုဆွေးနွေးခဲ့ကြတယ်လို့လည်းသိတယ်။အခုနောက်ဆုံးကတော့တရုတ်နိုင်ငံသားဝင်ကြီးမစ္စတာချင်ကန်ရဲ့ခီးစဉ်ပဲဖြစ်ပါတယ်။မစ္စတာချင်ကန်ရဲ့မြန်မာနိုင်ငံခီးစဉ်မတိုင်မီအခြားတွေ့ဆုံမှုတွေလည်းရှိခဲ့တယ်ဗျ။အင်ဒိုနီးရှားနိုင်ငံသားဝင်ကြီးမစ်ရက်နိုမာဆူဒီနဲ့တွေ့ဆုံပြီးဒါမြန်မာအရေးနဲ့ပတ်သက်လို့ဒါပြောဆိုဆွေးနွေးခဲ့တယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့ဒါမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ဖြစ်သူဒါမစ်နိုလင်းဟေဇာနဲ့လည်းတွေ့ဆုံပြောဆိုခဲ့တာလည်းရှိတယ်ဗျ။ဒီလိုတွေ့ဆုံတဲ့အခါအဓိကပြောဆိုခဲ့တဲ့အကြောင်းအရာတွေကတော့မြန်မာနိုင်ငံရဲ့ပြဿနာကရှုပ်ထွေးပြီးတော့ဖြစ်လန်းနည်းနဲ့ဖြစ်ရှင်းလို့မရကြောင်းနိုင်ငံအတိုင်းဝိုင်းအနေနဲ့ဒါမြန်မာအချုပ်အခြာအာဏာကိုလေးစားလိုက်နိုင်ရန်လိုအပ်ကြောင်းပြီးရင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဥပဒေပေါင်းအတွင်းမှအားလုံးပါဝင်သောနိုင်ငံရေးဆွေးနွေးပွဲမှတဆင့်နိုင်ငံရေးအတွင်ကူးပြောင်းမှုလုပ်ငန်းစဉ်ကိုပြန်လည်စတင်ရန်နောက်ပြီးတော့ဒါအာဆီယံရဲ့ပြန်ပြေးပေးမှုကိုနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ဒါလေးစားလိုက်နာတင်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်သည့်အာဆီယံမှ5ရက်ကိုတိုးမြင့်အကောင့်ထဲပေါ်ဆောင်ရွက်ရန်ဆိုပြီးတော့စသဖြင့်ပြောဆိုခဲ့ရတယ်လို့လည်းတွေ့ရတယ်။ဒါပြင်မစ္စတာချင်ကန်အနေနဲ့မြန်မာနိုင်ငံခီးစဉ်မစတင်ခင်တရုတ်မြန်မာနယ်စပ်ရွှေလီဘက်ကိုလည်းတွားရောက်ခဲ့ပါသေးတယ်။ဒါတွေပြီးမှသာမြန်မာနိုင်ငံခီးစဉ်ကိုစတင်ခဲ့တာဖြစ်ပြီးတော့အာနာရှင်ဟောင်းတန်းရွှေတို့လက်ရှိအာနာရှင်မင်းအောင်လှိုင်တို့နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်ဗျ။ဒီလိုတွေ့ဆုံဆွေးနွေးမှုမတိုင်ခင်မှာတရုတ်ဟာသူပြင်ဆင်စရာရှိတာတွေကိုစနစ်တကျနဲ့အချိန်ယူပြင်ဆင်လေ့လာခဲ့တယ်။ပြီးမှဒီလိုအာဏာရှင်တွေနဲ့တွေ့ဆုံခဲ့တာဖြစ်တယ်ဗျ။တွေ့တဲ့အခါမှာဒါစစ်ကောင်းဆောင်မင်းအောင်လှိုင်အပြင်အာဏာရှင်ဟောင်းဖြစ်တဲ့တန်းရွှေနဲ့ပါတွေ့ဆုံခဲ့တာဟာလေဒါမင်းအောင်လှိုင်ကိုဖိအားပေးလိုက်တာနဲ့အတူတူပဲလို့မြင်မိပါတယ်။တရုတ်မြန်မာဆက်ဆံရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ဦးတန်းရွှေရဲ့အဓိကအကျိုးဆောင်မှုများကိုတန်ဖိုးထားကြောင်းပြောဆိုခဲ့တယ်လို့လည်းသိရတယ်။တရုတ်နိုင်ငံစင်ဝါသတင်းဌာနမှလည်းဒါမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာနဲ့နေမြေပိုင်နဲ့ပြည်စုံမှုကိုလေးစားသလိုမြန်မာနိုင်ငံရဲ့ပြည်တွင်းငြိမ်းချမ်းလုပ်ငန်းစဉ်တိုးမြင့်ဆောင်ရွက်မှုကိုထောက်ခံကြောင်းတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့အသီးခြားလွတ်လပ်မှုကိုထိန်းသိမ်းကာကွယ်ခြင်းနိုင်ငံရေးတည်ငြိမ်မှုကိုထိန်းသိမ်းခြင်းစင်စက်မပြတ်ဖွံ့ဖြိုးတိုးတက်ရေးကိုဖော်ဆောင်ရာတွင်အပြုသဘောပံ့ပိုးဆောင်ရွက်သွားပြီးတော့မြန်မာတရုတ်အေးတူပူမြအတိုက်အဝန်းတိစောက်သွားလို့တယ်လို့တရုတ်နိုင်ငံသားရဲ့ဝန်ကြီးမစ္စတာချင်ကန်ကပြောကြားခဲ့တာကိုဒါလက်ခံကြိုဆိုတယ်ဆိုတဲ့သဘောမျိုးဒါတန်းရွှေကလည်းအပြန်အလှန်ပြောဆိုခဲ့ရဆိုပြီးတော့ဖော်ပြထားတယ်။တရုတ်ဟာဒါအစဉ်အဆက်သူ့နိုင်ငံနဲ့ဒါသူ့နိုင်ငံရဲ့စီးပွားရေးအတွက်မြန်မာနိုင်ငံကိုအမျိုးမျိုးချေလည်နေခဲ့တာဖြစ်ပါတယ်ဗျ။ဒီလိုလုပ်ဖို့အတွက်မြန်မာနိုင်ငံရဲ့အာဏာရှင်အဆက်ဆက်ကိုဒါလိုအပ်တယ်လို့အတုံးချနေခဲ့တာလည်းဖြစ်ပါတယ်။
နိုင်ငံကအခုလိုနေရာအနှက်တော်လန်တိုက်ခိုက်မှုတွေဖြစ်လာတဲ့အခါသူတို့နိုင်ငံအတွက်လည်းထိခိုက်နစ်နာတာတွေရှိလာတယ်။ဒါကလည်းနေနမိတ်ချင်းထိဆက်နေတဲ့အတွက်အနည်းနဲ့များတော့ရိုက်ခတ်မှုရှိပါတယ်။တရုတ်လိုမြန်မာနိုင်ငံပေါ်များစွာအကျိုးရှာတတ်တဲ့နိုင်ငံအတွက်တော့မြန်မာပြည်တွင်းကအခြေအနေတွေဟာသူတို့အပေါ်အခြားနိုင်ငံတွေထက်တော့ထိခိုက်နစ်နာစေပါတယ်။ဒီလိုသာရေရှည်ဖြစ်လာမယ်ဆိုရင်သူတို့အတွက်လုံးဝအဆင်မပြေနိုင်ဘူး။ဒါတွေကြောင့်ပဲအခုလိုဆေးဆက်ဆွေးနွေးတဲ့လမ်းစဉ်ကိုဦးစားပေးပါဆိုတဲ့အရေးအယောင်မျိုးနဲ့တွေ့ဆုံဆွေးနွေးနေတာလို့ထင်မြင်မိပါတယ်ဗျ။ဟုတ်ကဲ့ကိုထက်မြက်လည်းပြောသားသလိုပဲပေါ့နော်။ဒီခီးစဉ်မှာဒါအထူး highlight လုပ်ပြီးတော့စိတ်ဝင်စားကြတာမစ္စတာချင်ကန်းနဲ့ဒီစစ်အာဏာရှင်ဟာဦးတန်းရွှေတို့ရဲ့တွေ့ဆုံမှုပေါ့နော်။ဒီတွေ့ဆုံမှုမှာဒါပြောဆိုခဲ့တာတွေနဲ့ပတ်သက်လို့ပေါ့လေ။2021ဒီစစ်တပ်အာဏာသိမ်းမှုကြောင့်ပေါ့နော်ဖြစ်ပေါ်လာတဲ့အကြက်တဲတွေကိုဒါလက်ရှိဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့ပေါ့နော်မကင်တယ်နိုင်တော့ဘူးလို့ဒါတရုတ်ဘက်ကယူဆတဲ့အတွက်ဟိုသူ့ဆရာဖြစ်တဲ့ဒီဦးတန်းရွှေနဲ့တွေ့ပြီးတော့ပေါ့နော်မြန်မာနိုင်ငံရဲ့အကြက်တဲတွေကိုဒါကြော်လွှားဖို့လုပ်တယ်ဆိုတဲ့သုံးသက်ချက်တွေလည်းရှိနေပါတယ်။ဒီအပေါ်မှာကိုထက်မြက်အနေနဲ့ရောဘယ်လိုထင်လဲ။မြန်မာအကြက်တဲကိုပေါ့နော်ဒီကြော်လွှားဖို့ဒါတရုတ်ဘက်ကဦးတန်းရွှေကိုပေါ့နော်တကယ်ပဲပွဲထုတ်လာတယ်ဆိုရင်ရောလက်ရှိဒီစကောင်းဆောင်အနေနဲ့ပေါ့နော်လက်ခံမဲ့ထင်လားဦးတန်းရွှေအနေနဲ့ဒါသူခံခဲ့တဲ့ဆင်တင်ပေးခဲ့တဲ့မင်းအောင်လှိုင်ကိုပေါ့နော်နားချနိုင်မယ်လို့ထင်လားရှင်။ဟုတ်ကဲ့ပါမခွာညွေ။ဒါကလည်းတော်တော်အရေးကြီးတဲ့အချက်ဖြစ်ပါတယ်။တရုတ်အနေနဲ့တန်းရွှေတိမ့်စိန်တွဲလုံးကိုပွဲထုတ်ဖို့ကြံနေတယ်လို့ယူဆမိတယ်ဗျ။အခုလာတွေ့တဲ့အခြေအနေကိုကြည့်မယ်ဆိုရင်လေမြန်မာနိုင်ငံအာဏာရှင်စနစ်နဲ့ဒါသူ့ရဲ့ဂိုင်းချုပ်လို့ပြောလို့ရတဲ့တန်းရွှေကိုတွေ့တယ်။မင်းအွန်လိုင်းတို့တင်းစိန်တို့ဆိုတာဟာတန်းရွှေရွေးချယ်ခဲ့တဲ့သူတွေလို့ပြောလို့ရတယ်ဗျ။လက်ရှိမှာမင်းအွန်လိုင်းကအာနာလူယူထားပြီးအာနာရှိသူလို့ဆိုရပါမယ်။တကယ်အရေးကြီးတာကတန်းရွှေပဲပေါ့နော်။မင်းအွန်လိုင်းကအာနာရှင်နေတဲ့မှာဒါအုံနောက်မရှိဆုံးနဲ့ဘဝင်ယူအယူဆုံးအာနာရှင်လို့ပြောလို့ရတယ်ဗျ။ဒီလိုပြောတာဟာသူ့ရဲ့စဉ်စားဆင်ခြင်မှုမဲ့စာလှုပ်ဆောင်ခဲ့တဲ့လုပ်ရက်တွေရဲ့ဒါလေးပေါ်အိမ်ဆောက်တဲ့အပြောဆိုတွေရဲ့ကိုကြည့်ရင်သိသာနိုင်တယ်။သူမစင်မချင်းလုပ်ခဲ့တဲ့လုပ်ရက်တွေဟာအာနာရှင်ဟောင်းနေရဲ့အကျိုးစီးပွားတွေကိုပါထိပါလာနေပြီလို့ယူဆရတယ်။ဒါကြောင့်မင်းအွန်လိုင်းကိုထိန်းချောင်းနိုင်ဖို့အတွက်အခုလိုဖိအားပေးဖို့ပြင်ဆင်လာနေတယ်လို့ကျွန်တော်တို့ထင်မိတယ်ပေါ့နော်။ဒါမင်းအွန်လိုင်းရဲ့တကူရီအာနာယူမှုတွေဟာသူကိုယ်တိုင်မထိန်းသိမ်းနိုင်တော့တဲ့အခြေအနေကိုရောက်နေတယ်လို့ပြောလို့ရတယ်ဗျ။ဒီလိုမထိန်းသိမ်းနိုင်ခြင်းကအာနာရှင်ဟောင်းနေအတွက်လည်းရင်တမမဖြစ်နေကြရတယ်ပေါ့နော်တကယ်လို့ဒါစစ်တပ်ကအရှုံးနဲ့အဆုံးသတ်ရမယ်ဆိုရင်သူတို့လိုအာနာရှင်ဟောင်းနေအနေနဲ့လည်းဘလို့မှအခြေအနေမကောင်းနိုင်ဘူးပေါ့နော်အဲ့လိုဒါဆိုရင်ဒါသူတို့အနှစ်နှစ်လလမတရားသဖြင့်ကိုကျိုးရှာထားသမျှအကုန်သိမ်းခံရမယ့်အပြင်စစ်ခုံရုံးတက်ရတာတွေပါလေဒါဖြစ်လာနိုင်တဲ့အတွက်ဘလို့မှစသိမ်းလှမှာမဟုတ်ဘူးပေါ့နော်အဲဒါတို့သူတို့အနေနဲ့ကောင်းကောင်းကြီးနားလေတယ်ဒါကြောင့်မင်းအွန်လိုင်းအခုလိုမျိုးသွေးယူသွေးတန်းလှုပ်ဆောင်နေမှုတွေကြောင့်မလို့အကျိုးစီးပွားထိခိုက်လာနေတဲ့တရုတ်နဲ့အာနာရှင်ဟောင်းတွေကတတိယအဖွဲ့စည်းပုံစံမျိုးပုံဖော်လာတော့မယ်လို့ယူဆမိတယ်ဗျ။အဲဒီလိုပုံဖော်လာဖို့အတွက်စဉ်းစားတဲ့အခါလက်ရှိတွေ့ဆုံဆွေးနွေးမှုအခြေအနေတွေအရတန်းရွှေနဲ့တင်းစိန်တွဲလုံးတွေကဒါဖြစ်လာနိုင်ပွဲရှိတယ်ဗျ။အဲတရုတ်ရဲ့တန်းရွှေတို့နဲ့တွေ့ဆုံမှုကလည်းဒါမြင်အောင်ပြောရမယ်ဆိုရင်မန်နေဂျာပုံမလာလို့တထင်းနဲ့လာတွေ့တယ်။လာတိုင်းနဲ့လူလဲဖို့လာပြောတယ်။ပြောရမယ်ဆိုရင်မင်းအွန်လိုင်းကိုမင်းအခုလိုလုပ်နေတာတွေကလုံးဝအဆင်မပြေတော့ဘူးမင်းအခုလိုဆက်လုပ်နေတာကိုမင်းရဲ့အထက်မှာရှိတဲ့သူတွေနဲ့တိုင်ပင်ပြောဆိုမှရတော့မယ်မင်းအခုတိုင်ဆက်လုပ်နေရင်ငါတို့အစီအစဉ်ငယ်ကနေမင်းကိုဖယ်ထုတ်ရတော့မယ်လို့ဒါဖိအားပေးပြောဆိုလိုက်တဲ့သဘောပဲလို့ကျွန်တော်တို့ထင်မြင်မိတယ်အဲဒီအချိန်လေးကိုမင်းအောင်လိုင်းကောင်းကောင်းကြီးကနားလည်နေနိုင်တယ်လို့တော်လိုင်းကောင်းဆောင်နေနေလေတီချာသဘောပေါက်နားလည်နေဖို့လိုပါတယ်တရုတ်ရဲ့ခက်ဆိတ်စီဖြစ်လာတဲ့ခြေလှမ်းတွေကိုကြည့်ပြီးတော့ဒါလှုပ်တင်လှုပ်ထိုက်တာတွေလှုပ်ဆောင်တင်နေပြီလို့ပြောရမှာဖြစ်ပါတယ်မင်းအောင်လိုက်အနေနဲ့ကတော့အစိုးရပြောသလိုတတိယဖွဲ့စည်းတစ်ခုအမှန်တကယ်ပေါ်ပေါက်လာပြီဆိုရင်စစ်ခုံရုံးလား ICJ လားဆိုတဲ့တစ်ခုခုပဲသူရွေးချယ်ရတော့မယ်ပေါ့နော်ဒီအဖွဲ့မပေါ်ပေါက်လာဖို့အတွက်ဆိုရင်ရောလက်ရှိအခြေအနေအရသူဘာလုပ်နိုင်မလဲဒီအဖွဲ့မပေါ်ပေါက်ခင်မှာသူဘာလုပ်မလဲပေါ့နော်ဒါကိုလက်မခံနိုင်ဘူးဆိုရင်လက်ရှိအခြေအနေကိုအတည်ငြိမ်ဆုံးဖြစ်အောင်သူထိမ့်ပြမှရလိမ့်မယ်ပေါ့နော်အဲ့လိုထိမ့်သိမ့်ဖို့နိုင်ငံအဝန်းကတော်လိုင်းရေးအဖွဲ့တွေကိုသူအနိုင်တိုက်ရလိမ့်မယ်ဒီလိုတိုက်ဖို့အတွက်လည်းကျွန်တော်စဉ်းစားမိသလောက်အခုအချိန်နေတိုင်းဆိုမလွယ်ကူနိုင်ဘူးလို့ပြောရမယ်ဗျ။ဘာလို့ဆိုသူ့မှာတက်ထုတတုလုံးရှိတယ်ဆိုပေမဲ့ရှိတဲ့တက်ရဲ့တိုက်စွမ်းရည်ကနေ့စဉ်နဲ့အမျှယိုယွင်းလာနေတယ်။ဒါလက်နက်ပိုင်းဆိုင်ရာတာလို့နေဆိုပေမဲ့ပေါ့နော်စိတ်တက်အရာမှလည်းတော်လေးကိုပြပြနေတယ်ဆိုတာဒါကျွန်တော်တို့လည်းမျက်မြင်ပဲဖြစ်ပါတယ်ပေါ့နော်။တစ်ဖက်ကတော်လိုင်းတက်ဖွဲ့တွေရဲ့အချိန်နေရတော့တဖြည်းဖြည်းဒါလိုအပ်ချက်တွေရှိပေမဲ့ပေါ့လေတဖြည်းဖြည်းတက်လာလိုက်တာဒါရက်ရှိတိုက်ပွဲတွေပါဝင်နိုင်တဲ့အခြေအနေထိတိုးတက်လာနေတာတွေကိုလည်းတွေ့ရတယ်ဒီလိုအဖွဲ့တွေကတရုတ်ရဲ့ထောက်ပံ့မှုနဲ့ဒါမြင့်တင်လာခဲ့မယ်ဆိုရင်မင်းအွန်လိုင်းနေနဲ့ပူဆိုးတဲ့အခြေအနေတွေဖြစ်ပေါ်လာလိမ့်မယ်ဗျတကယ်တော့တရုတ်ဟာမြန်မာနိုင်ငံရဲ့အာဏာရှင်ဟောင်းတွေနဲ့ပေါင်းပြီးတော့
မင်းအောင်လိုင်းကိုထွေးကြည့်မဲ့အစီအမံတွေလှုပ်လာနေတယ်လို့ကျွန်တော်တို့မြင်မိတယ်။အဲပြီးရင်တော့ဒါဆေးအုပ်စုရေရှည်ရှင်သန်ရက်တီရေးနဲ့သူတို့အကျိုးစီးပွားအတွက်ဆက်လက်ခြေလှယ်နိုင်ရေးအတွက်ဒီခေါင်းဆောင်တအူးကိုရွေးချယ်ပြီးတော့တော်လိုင်းရဲ့အဖွဲ့အစည်းနဲ့ဆွေးနွေးညှိနှိုင်းဖြေရှင်းဖို့ဒါထောက်ခံလိုက်မယ်။ဒီလိုသာတကယ်ဖြစ်လာခဲ့မယ်ဆိုရင်ဒါအာနာမသိငင်ကအခြေအနေကိုဆွဲခေါ်သွားလိမ့်မယ်လို့မြင်မိပါတယ်။အဲအဲ့လိုသာဆိုရင်ကျွန်တော်တို့ပြည်သူတွေအနေနဲ့လုံးဝလက်ခံနိုင်စရာမရှိပါဘူး။ဒါကြောင့်ဒေါ်လာရင်းကောင်းဆောင်တွေအနေနဲ့ဒါတွေကိုမဖြစ်မနေတိထားပြီးတော့ပြင်ဆင်လှုပ်ဆောင်တင်တာတွေကိုလှုပ်ဆောင်ရပါလိမ့်မယ်။ပိုကောင်းမွန်တဲ့ခေါင်းဆောင်မှုတွေပေါင်းစည်းမှုတွေနဲ့ဥဆောင်နိုင်စမ်းတွေကအခုချိန်မှာအရန်အရေးကြီးလာပြီဖြစ်ပါတယ်။အဲဒီအတွက်မဖြစ်မနေဖြေရှားနိုင်ဖို့လိုအပ်တယ်။တရုတ်အနေနဲ့ဒါအာနာရှင်ဟောင်းတွေနဲ့ပေါင်းပြီးတော့ခြေလှယ်နေတာကိုတိချာနားလေသဘောပေါက်ပြီးတော့ဒါတရုတ်တုံလှုပ်အောင်လှုပ်နိုင်မဲ့နီလန်းတွေကိုရွေးချယ်လှုပ်ဆောင်နိုင်ကြဖို့အရန်လိုအပ်လာတယ်ဗျ။တရုတ်ဘာကြောက်တယ်လဲနားလေဖို့လိုအပ်တယ်။တရုတ်ခြေလဲခြင်းတိုင်းခြေလဲလို့မရဘူးဆိုတာကိုပြရမယ်လို့ကျွန်တော်တို့ပြောခြင်းတယ်။အဲဒါပြင်တော်လန်ရေးကိုအောင်မြင်အောင်ဥဆောင်မယ်ဆိုသူတွေအနေနဲ့ပြည်သူတွေရောတော်လန်ရေးအဖွဲ့တွေပါအခုလက်ရှိမှာပင်ပန်းနေကြပြီးလှုပ်လို့ရတာနဲ့လှုပ်เสียရှိတာကိုမတွေးဝေးပဲလှုပ်ဆောင်ကြရမယ်ဆိုတာလောက်တော့နားလေသဘောပေါက်ဖို့လိုနေပါပြီဗျ။ဟုတ်ကဲ့အမ်ကိုထက်မြတ်ဒီစစ်တပ်ထဲဝင်တော့ကဒါဦးတန်းရွှေလက်ထက်ကိုလည်းမှီခဲ့မယ်ထင်တယ်နော်အဆိုတော့ဒီဦးတန်းရွှေနဲ့ဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ချားပေါ့နော်ဘာတွေကြွားချမှုရှိမလဲအနောက်ပြီးတော့ဒီသူတို့နှစ်ဦးအုပ်ချုပ်မှုအောက်ကပေါ့နော်စစ်တပ်ရဲ့အခြေအနေကိုရောဘယ်လိုမြင်ပါသလဲရှင်ဟုတ်ကဲ့ပါမခွန်ညီအများကြီးတော့မဟုတ်ပြင်မဲ့ပေါ့နော်မှီခဲ့တယ်လို့ပြောရမှာပေါ့အပြီးတော့ဦးတန်းရွှေအကြောင်းကိုလည်းဒါကောင်းကောင်းမှီခဲ့တဲ့သူတွေဂျုံခဲ့တဲ့သူတွေပြန်ပြောပြကြတဲ့အဖြစ်အပျက်တွေရာဇဝင်တွေကိုလည်းနောက်ထောင်ခဲ့ရဘူးတယ်။အဲဘာတွေကွာသွားလဲဆိုတော့အုံနောက်ကွာတယ်ပေါ့နော်။အရေးချင်းကွာတယ်။တန်းရွှေကသွေးအေးတယ်။ကလင်ကျစ်ညံအလွန်ကောင်းတယ်။သူ့လိုချင်တဲ့အနေထားတစ်ခုကိုမရရအောင်လှုပ်ဆောင်နိုင်စွမ်းရှိတယ်။အဲနည်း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 နဲ့သူလှုပ်ဆောင်နိုင်လှုပ်ဆောင်တတ်တယ်ပေါ့နော်။ပြည်သူကိုအရန်အယုံသွင်းနိုင်ခဲ့တယ်။အခုချိန်ထိသူ့ကိုလန်ဒရာဆောက်လုပ်ပေးနိုင်ခဲ့သူကြီးဒါပညာရေးစနစ်မြင့်တင်ပေးနိုင်ခဲ့သူကြီးအဖြစ်ဒါအထင်ရောက်နေသေးတဲ့သူတွေလည်းချီးကျူးနေသေးတဲ့သူတွေလည်းရှိနေပါသေးရဲ့ဗျ။အဲသူကအရန်အုံနောက်ကြီးပြီးတော့အရန်သွေးအေးလွန်းနဲ့အဲသူ့အကြောင်းကိုကျွန်တော်နဲ့ရင်းနှီးတဲ့ဗိုလ်မှူးတယောက်ကသူကြုံခဲ့ရတဲ့အဖြစ်အပျက်တစ်ခုပြောပြဘူးတယ်ဗျ။အဲသူတနေရာမှာအကြီးဆုံးယာတုနဲ့တာဝန်ထမ်းဆောင်တော့ပါပေါ့နော်။အဲသူ့လက်အောက်ကစခန်းကုန်း၄ခုကတညရဲနဲ့တိုက်ခိုက်ခံရပြီးတော့ကျသွားတယ်။အဲ့ကြောင့်ကိုမနဲ့ရောက်တော့သူ့အောက်က G2 ကတတိမပူရဲဘူးဖြစ်နေတာပေါ့နော်။ဘာလို့လဲဆိုတော့ဒါလူကြီးတော်တော်များများမနဲ့စောစောစီစီအဲ့လိုခံလိုက်ရပါလေဆိုတော့အကြောင်းအရာမျိုးကိုသွားပြီးတရင်ပို့လို့ကြားတဲ့ခါကျရင်လာပြောတဲ့သူကဆာသူကပြဿနာရှာတတ်တာမျိုးတွေသူတို့လုပ်တတ်ကြရတယ်ပေါ့နော်။အထိုးကျိတ်ခံရမှလည်းကြောက်မပြောလို့ကလည်းမဖြစ်အဲ့လိုအခြေအနေမျိုးသူကြုံနေတာပေါ့။အဲနောက်ဆုံးတော့ဖြစ်ချင်ရာဖြစ်ဆိုတဲ့စိတ်နဲ့အဲသူမျက်နှာတင့်နေတဲ့အချိန်မှာပဲဝင်ပြီးတော့တရင်ပို့လိုက်တယ်။အဘပေါ့နော်။ညဘယ်ချိန်လောက်ကဘယ်ဘက်မှာစကန်းထိုင်နေတဲ့ကျွန်တော်လက်အောက်ကစခန်း၄ခုအတိုက်ခံရတယ်စခန်း၄ခုလုံးကျသွားပြီဆိုပြီးသူမရေတရေပြောလိုက်တယ်ပေါ့နော်အဲ့ဒီစကားကိုတန်းရွှေကအဲဒီဟုတ်လားပေါ့နော်အေးအေးပေါ့နော်ကျသွားလဲဘာဖြစ်လဲပေါ့နော်ပြန်တိုက်တာဟုတ်ကွာဆိုပြီးတော့သွေးအေးအေးနဲ့ပြန်ပြီးတုံ့ပြန်ခဲ့တယ်ပေါ့နော်ဒီလိုသွေးအေးရက်ဆက်တဲ့ခေါင်းဆောင်တယောက်လို့အားလုံးကလက်ခံထားကြတယ်အဲပြီးတော့သူ့အကြောင်းကိုသတင်းမီဒီယာတွေကဖော်ပြတာမျိုးကိုလည်းလုံးဝစိတ်ဝင်စားတော်လုံးမှုမရှိဘူးမင်းအွန်လိုင်းကတော့အဲ့လိုမဟုတ်ဘူးပေါ့နော်သူတပ်ပုံကိုမြေကြီးမှာကက်ပြီးတော့ခြေထောက်နဲ့တက်နေပြတာတော့မှဒါဝစီဘိတ်စီကိုပြေးပြီးတော့ရေတရပြေးချေတတ်တဲ့လူစားမျိုးပေါ့နော်အဲပြောချင်တာတော့ဒါတန်းရွှေကိုတော့ကြောက်လန့်စရာကောင်းတဲ့လူလို့မြင်ကြပြီးတော့မင်းအောင်လန်ကိုတော့ဒါပေါ်တော်တော်လို့ပဲမြင်မိတယ်လို့ကျွန်တော်တို့ထင်တယ်အဲတန်းရွှေအုပ်ချုပ်ခဲ့စဉ်နဲ့မင်းအောင်လန်အုပ်ချုပ်ခဲ့စဉ်ဂျာအုပ်ချုပ်နေစဉ်ဂျာပေါ့နော်ဒါစစ်တပ်ရဲ့အခြေအနေကိုပြောပါဆိုရင်တော့အားလုံးသိထားပြီးသားအခြေအနေတွေပါပဲဒါလက်ရှိတပ်ထဲမှာဆက်ပြီးတာဝန်ထမ်းဆောင်နေတဲ့အောက်ခြေစစ်သားတိုင်းဟာအခုအချိန်တွေကိုလုံးဝမကြိုက်ကြဘူးဗျ။အရင်အာဏာရှင်တွေလက်ထက်မှာပြည်သူကိုယုံသွင်းတာတွေအခုလိုပွင့်လင်းမြင်သာမှုမရှိတဲ့အချိန်တွေကြောင့်မလို့ဒါစစ်သားတွေနဲ့ပြည်သူတွေရဲ့ဆက်ဆံရေးကအခုထက်ပိုကောင်းတယ်လို့ပြောလို့ရတယ်ဗျ။အဲဒါကြောင့်လေငါတို့ကဒါအောက်ခြေစစ်သားတွေကိုမမုန်းဘူးအာဏာရှင်လူစုကမုန်းတာဆိုတဲ့စကားတွေပြောခဲ့ကြတာဖြစ်ပါတယ်။အဲမင်းအောင်လိုင်းအာဏာသိမ်းပြီးလက်ထက်မှာတော့ပြည်သူမှန်တယ်ဆိုရင်ယူနီဖောင်းဝတ်ထားတဲ့စစ်သားမှန်သမျှကိုမုန်းပြီးယွန်ရှာနေတာတော့သိကြပဲဗျ။အဲမင်းအောင်လိုင်းအနေနဲ့ဒါစစ်သားတွေကိုသူ့စစ်သားတွေကိုလည်းမထိန်းနိုင်ဘူးပြည်သူကိုလည်းမထိန်းနိုင်ဘူးနိုင်ငံရဲ့အခြေအနေတွေကိုလည်းလုံးဝမထိန်းနိုင်ပါဘူးဒါကြောင့်မလို့ဒါအခုလိုတွေဖြစ်လာနေတာဖြစ်ပါတယ်ဒါကလည်းသူ့ကိုယ်သူတောင်မှမထိန်းနိုင်တဲ့အာနာယူစစ်ကောင်းဆောင်တယောက်အတွက်တော့ဒါတွေဖြစ်လာတာမဆန်းဘူးလို့ပြောရမှာဗျအဲမင်းအောင်လိုင်းကတော့အာနာရှင်ထဲမှာအုံနောက်မရှိဆုံးအာနာယူပဲဖြစ်ပါတယ်ဗျဟုတ်ကဲ့ပါကိုထက်မြတ်ရေအခုလိုဒီပေါ့နော်တရုတ်နိုင်ငံခြားရေးဝင်ကြီးခီးစင်နဲ့ပတ်သက်လို့ပေါ့လေစစ်တပ်ထဲမှာရောဒါရိုက်ခတ်မှုတွေရှိနိုင်မလားကိုထက်မြတ်အနေနဲ့ဘယ်လိုထင်လဲရှင်ဟုတ်ကဲ့ပါမခွန်ညွေ
ဒီခီးစဉ်နဲ့ပတ်သက်ပြီးတော့တက်ထဲမှာတော့ဒါအခြေအနေနှစ်ခုကွဲလိုက်မယ်ဗျ။လက်ရှိဖြစ်လာနေတဲ့အခြေအနေတွေကိုဒါရိတ်စားမိတဲ့သူတွေကခေါင်းဆောင်ပိုင်းတွေဖြစ်လိမ့်မယ်။ဒီခေါင်းဆောင်တွေထဲမှာလည်းမင်းအွန်လိုင်းစကားနားထောင်မဲ့ခေါင်းဆောင်ကအနေချင်းလောက်ပဲရှိလိမ့်မယ်ဗျ။ဒါကိုသူလည်းသိတယ်။သူ့အနေနဲ့လည်းသူ့အောက်ကခေါင်းဆောင်တွေကိုမယုံဘူးဆိုတာဒါကျွန်တော်တို့တွေအပြင်ကြည့်တာနဲ့တင်သိတာလေပေါ့နော်။သူနိုင်ငံသားခီးစဉ်ဖြစ်ရုရှားကိုသွားတော့ကလည်းသူ့အောက်ကခေါင်းဆောင်တွေရဲ့မိသားစုတွေကိုခေါ်ဆောင်သွားတယ်ဆိုတာအားလုံးလည်းသိပြီးဖြစ်လိမ့်မယ်ပေါ့နော်။ညာအများအမြင်မှာတော့သူဟာသူ့လက်အောက်ငယ်သားတွေကိုဂယူးဆိုင်တယ်တက်တွင်းစီလုံးညညွတ်မှုကိုအလေးထားတယ်လို့ထင်ကြတယ်အမှန်တကယ်တော့သူ့အောက်ကသူ့မယုံကြည်ရတဲ့ခေါင်းဆောင်တွေဟာသူ့မရှိတဲ့အချိန်သူ့ကိုအန္တရာယ်ပြန်သိမ်းမှကြောက်တဲ့အတွက်သူရဲ့မိသားစုဝင်တွေကိုတစားကန်အနေနဲ့သူ့နဲ့တပါတဲ့ခေါ်ဆောင်သွားတာဖြစ်ပါတယ်ဒီလိုပဲအခုနောက်ပိုင်းခက်စိတ်စိတ်ထွက်လာတဲ့သတင်းတွေအရသူ့ကိုမနာခံတဲ့အရေးအယောင်ရှိတဲ့သူ့အောက်ကခေါင်းဆောင်အချို့ပြင်မိသားစုဝင်နဲ့အဆွဲပွားတွေကိုတိတိစိတ်ဖန်းစီစစ်ဆေးတာတွေအေးယူတာတွေပေါ်တင်အပြစ်ပေးတာတွေဂျောင်းထိုးပစ်လိုက်တာတွေကိုလည်းတွေ့လာနေရတယ်။ဒါတွေကိုကြည်ချင်းအဖြစ်လဲမင်းအွန်လိုင်းရဲ့အခုလောက်ရက်တွေကိုမနှက်သက်တဲ့ခေါင်းဆောင်တွေဟာသူ့အောက်မှာအနေနဲ့များတော့ရှိနေပါလိမ့်မယ်ဗျ။သူကိုယ်တိုင်သူ့ရန်သူတွေနဲ့အနီးကပ်နေထိုင်နေရသလိုဖြစ်နေတယ်လို့ပြောချင်တာပေါ့နော်။နောက်တစ်ပိုင်းကတော့အဲ့လောက်ထိမတွေးခေါ်နိုင်တဲ့ဒါအသိဉာဏ်မရှိတဲ့အောက်ခြေအရာရှိစစ်သားတွေပေါ့ဗျာ။သူတို့ကတော့ခိုင်းတာလုပ်မယ်၊ပေးတာယူမယ်၊ကြွေးတာစားမယ်ဆိုတဲ့အစင်ပဲရှိတယ်။ဒါပေမဲ့သူတို့လည်းမင်းအွန်လိုင်းအာဏာသိမ်းပြီးနောက်ပိုင်းသူတို့ကြုံတွေ့နေရတဲ့အခြေအနေအခက်အခဲတွေကိုဘလို့မှကြိုက်နှစ်သက်မှာမဟုတ်ကြဘူး။အာဏာမသိမ်းခင်ကရှေ့တန်းကိုလီလာထွက်တလားနာ၊တနှစ်ထွက်တနှစ်နာဆိုတဲ့အခြေအနေကနေရှေ့တန်းမှာခောက်ဆဲကြောက်စားပြီးတော့နှစ်ပေါက်အောင်နေနေရတဲ့အခြေအနေတွေဖြစ်လာတယ်။မိသားစုနဲ့အတူနေရတာခွင့်ပြန်ရတာကအစမျှော်လင့်ချက်မရှိတဲ့အနေအထားတွေဖြစ်လာတယ်။ယောက်ျားသားတွေအနေနဲ့လည်းသူတို့ကိုယ်တိုင်ရှေ့တန်းထွက်ရပြီးတော့သူတို့ကိုယ်သူတို့မကာကွယ်နိုင်တဲ့အပြင်ကျုံဝဲရအစ်စ်ပါပုံစံနဲ့သူတို့ရဲ့မိသားစုတွေကပါတနက်ကန်ယူနီဖောင်းဝတ်ပြီးတိုက်နေရတဲ့အတွက်သူတို့မိသားစုတွေကိုပါမကာကွယ်နိုင်တဲ့အခြေအနေတွေဖြစ်လာနေတယ်။အဲဒါအပြင်နေ့စဉ်နဲ့မျှတိုးတက်အားကောင်းလာနေတဲ့ဒါစီရေးဖိအားတွေကြောင့်မလို့ဘယ်နည်းတည်မလဲဆိုတော့တွေးပူနေကြရတဲ့အဖြစ်မျိုးကိုရောက်နေကြရတယ်ဗျ။အဲဒါကြောင့်အာနာသိမိနောက်ပိုင်းသူတို့တွေအခုလိုပိုဆိုးတဲ့အခြေအနေတွေကနေတေးကြပေါက်လွတ်မြောက်ချင်နေကြမှာပဲ။အဲဒါကြောင့်လည်းစိုးစိုးကလိုအသိဉာဏ်ရှိတဲ့ခေါင်းဆောင်တချို့ကသာထပြီးတော့ဖီဆန်တဲ့ခါကြရင်ဒီလိုဒုက္ခတွေနဲ့နေတဲ့အောက်ခြေရာရှိစစ်သားတွေကမပူပေါင်းလို့မပြောနိုင်ဘူးဗျ။အဲတကယ်သာအဲ့လိုအခြေအနေဖြစ်ခဲ့မယ်ဆိုရင်မင်းအွန်လိုင်းအနေနဲ့ရွေးချယ်စရာတေးလန်းအပြင်အခြားမရှိတော့ဘူးလို့ကျွန်တော်သုံးသပ်မိပါတယ်ဗျ။ကျေးဇူးတင်ပါတယ်ခင်ဗျာ။ပြည်သူစစ်သားရင်သွင်းစကားအစီအစဉ်ကိုဒီမှာပဲရပ်နာပြစီရှင်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်တနင်္ဂနွေမှာလည်းဘယ်လိုစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုနားဆင်ရမလဲဆိုတာစောင့်မျှော်ပေးကြပါအောင်ရှင်။